မြန်မာနိုင်ငံရဲ့ TV တိုက်ဖြတ်ရေးကိစ္စမှာ CMR TV ဟာအဓိကအဟန့်တာတစ်ခုဖြစ်နေပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ရဲ့စစ်တမ်းရဆိုရင်မြန်မာနိုင်ငံမှာ CMR TV ဖြစ်ပွားမှုနှုန်းကတစ်နှစ်ကို900,000လောက်ရှိတယ်လို့သိရပါတယ်။ဒီတော့ CMR TV ဆိုတာဘာလဲ။ဘယ်လိုသိရှိနိုင်သလဲ။ဘယ်လိုကူးစက်ရလဲဆိုတာကိုဒီတစ်ပတ်ရောကင်ဝေးကျန်းမာရေးစီစဉ်မှာတင်ဆက်တော့မှာဖြစ်ပါခင်ဗျာ။ကျွန်တော်ကတော့စီစဉ်တင်ဆက်သူစီတူဇာဖြစ်ပါခင်ဗျာ။ဒီ CMR TV ဆိုတာဘလို TV မျိုးစောက်ခေါ်တယ်လဲဆိုတာကိုတိုင်းဒေသကြီး TV ရောဂါတိုက်ဖျက်ရေးဌာနကတိုင်းကျန်းမာရေးဆရာဝန်ကြီးဒေါက်တာတင်မီမီခိုင်ကအခုလိုပဲရှင်းပြထားပါခင်ဗျာ။ကျမတို့အခုတုံးနေတယ်ပေါ့နော်ပထမဆင့် TV စီဝါပေါ့နော်အဲပထမဆင့် TV စီဝါတွေမှာ5မျိုးပါ။အဲ5မျိုးတွေမှာပါတဲ့အရေးကြီးဆုံးပေါ့နော်အထီရောက်ဆုံးအဲဆင်း2မျိုးကိုရင်းလာတာအဲ့ဒါဘာဆင်းလဲဆိုတော့ Rifle Basin နဲ့ Isoniazid ရာရိုက်ဖန်ပစီနဲ့အိုက်ဆိုနာစီနှစ်မျိုးစလုံးကိုရင်ပါပြီဆိုလို့ရှိရင်ကျမတို့ဟာအဲ့လူနာကိုစေးမာတီဗီလူနာလို့ခေါ်လိုက်တယ်။နောက်ဒုတိယအနေနဲ့ကျတော့လူကြီးမှာကဖန်ပြန်ပြီးတော့ကုအားတွေကုထုံးဆိုတာရှိတယ်။အဲ့ဒါကိုကျတော့ retreatment လို့ခေါ်တယ်။အရင်စေးကုဘူးရဲ့ပေါ့။ဒါကြောင့်မလို့သူ့ကိုအခုဒီတစ်ခါပြန်ကုတယ်ဆိုတော့ retreatment regime အဲ retreatment regime နဲ့ဆိုလို့ရှိရင်သူကအရင်တုန်းကစေးကုဘူးတဲ့။ဒီလိုလူမျိုးတွေကအခုဒီတစ်ခေါက်ကြာရင်เออตะเลสิไลโลปูเปลี่ยนตัวเลยป่ะเนาะถ้าสุโยคะเปลี่ยนผิดเลยไอ้หลูลูนาမျိုးเลยคู่ไปเลยไอ้กุตะหมู่เป็ดกั่วแค่เลยบะนละเป็ดกั่วเลยสอ2ละเสตไตเป็ดกั่วตาไอ้2ละเสตไตเป็ดกั่วได้ลูนาโอเลยไอ้กุตะหมู่เป็ดกั่วเตะสุพี่รอวีทรีทเมนต์ระจิงเนี่ยเปลี่ยนคู่เลยนาวตะเตยลูนาจ้ะรอบาลูนาเลยสอคุณน่ะกะแนอูกุกะแนอูกุแก่ได้ไอ้กุทุ้งเนี่ยไม่ออมีเนาะล่ะမအောင်မြင်တော့တာဆိုဆေးကိုကုရင်ကုရင်နေပေါ့နော်9လမြောက်6လမပြည့်သေးဘူး9လမြောက်မှဒီကို तू ကပိုးပြန်တွေ့ပထမစကုတုံးကပိုးတွေ့နေလို့ခုပေးလိုက်တယ်ယောဂနဲ့ဆေးနဲ့သာတွေ့ရင်ပိုးကထက်မရှိတော့ဘူးပေါ့နော်ဒါပေမဲ့ तू က9လမြောက်မှပိုးပြန်ရှိလာတော့သူ့ရဲ့ဆေးကုသမှုဟာအင်းမအောင်မြင်တော့ဘူးမအောင်မြင်တော့ဘူးဆိုရင်သူ့ကို retreatment regime နဲ့ပြန်ကုရတယ်ဆိုတော့ဆေးမှာ TV ယောဂရှိမရှိကိုဘလို့စစ်စေးရင်သိနိုင်မလဲအရင်ကရောဘလို့စစ်စေးခဲ့ရတယ်လဲဘယ်လောက်ကြာတယ်လဲအခုရောစစ်စေးရင်ဘယ်လောက်ထိချိန်ယူရတယ်လဲဘယ်နေရာတွေမှာစစ်စေးနိုင်တယ်လဲဆိုတာကိုဆရာမဒေါက်တာတင်မီမီခိုင်ရဲ့ပြောပြချက်မှာဆက်လက်ရှုစားကြပါခင်ဗျာဘလို့သိနိုင်မလဲဆိုတော့ဟိုးရင်တော့ဆိုရင်တော့ကျမတို့ကပို့မွေ့ရတယ်ပို့မွေ့ရတာမှာကြက်ဥနဲ့ပို့မွေ့ရတာပေါ့နော်အဲ့ဒါကို solid culture လို့ခေါ်တယ်အဲ့ဒါဆိုရင်ဘယ်လောက်ကြာမလဲဆိုတော့ပို့မွေ့တာဒီ2လကြာမယ်ပုံမေးပြီးလို့ရှိရင်စေးရင်မှ TV ရှိမရှိစမ်းသက်တာတလအဲ့ဆိုစုစုပေါင်း3လကြာမယ်3လကြာပြီးတော့မှစေးရင်မှ TV အဖြစ်ကိုရရင်လူနာတွေအတွက်စဉ်းစားကြည့်လေကို့ယောဂအဖြစ်ကိုအခုချက်ချင်းသိရတာနဲ့3လကြာမှသိရတာဘယ်ဟာကောင်းတယ်လဲပေါ့နော်အဲ့တော့ကျမတို့ဒီကဘာပေါ်မှာပေါ့နော်အကုန်လုံးလို့လို့ပဲဒါကိုတို့ဘာလို့ကြာလဲဆိုတဖြည်းဖြည်းနဲ့เนาะတီထွင်လာကြတဲ့အခါကျတော့အခုကျမတို့နိုင်ငံမှာစေးရင်မှ TV ဘလို TV လဲဆိုတော့ Rifan Basin ကိုရင်ပါတာ Rifan Basin ကိုရင်ပါတဲ့ TV ကိုချက်ချင်းသိနိုင်နေပေါ့နော်အေးဟိုစာဆက်ပေါ့နော်အဲ့ဒါကိုကျမတို့သုံးနိုင်နေနော်သုံးနိုင်တဲ့အခါကျတော့ Civic Company ကနေဒါလေးကိုသူတို့ lesson gain ပြလိုက်တာပေါ့နော် lesson gain ပြလိုက်တော့ကျမတို့တွေက2012ကတည်းကစပြီးတော့သုံးပါလေသုံးတဲ့အခါကျတော့ဒီဥစ္စာလေးကိုကျမတို့ဟလာစစ်ထဲမှာထည့်လိုက်လို့ရှိရင်စက်ထဲကနေပြီးတော့မှအဖြေထုတ်တဲ့အချိန်လေးက2နာရီပဲကြာတော့မယ်။ဒါပေမဲ့လူနာအနေနဲ့ကတော့မလုပ်ပြရမှာလို့ဆိုတော့တလိပ်ကိုတော့ပို့ပေးရမယ်။တလိပ်ပို့ပေးမယ်။ဟလာတလိပ်ခံယူမယ်။ကြာမယ့်အချိန်ဒါလေးကတော့စောင့်ရတာပေါ့။ပြီးလို့ရှိရင်အဖြေကိုကြာတော့လူနာလက်ထဲကိုပြန်ထည့်မယ်။ဒါလေးတွေအချိန်ဆိုတော့ကျမတို့ဟာတရက်အတွင်းပေါ့။လူနာကိုဒီ right hand person resistance ဆိုတဲ့အဖြေရတဲ့အဖြေကိုလုပ်ပေးနိုင်နေတယ်။လုပ်ပေးနိုင်နေတော့အိတ်ဆက်ကဟလာနေရာတိုင်းမှာထားပြီလားလို့မေးဆရာရှိတာပေါ့အဲရန်ကုန်တိုင်းမှာဆိုရင်တော့ဗမာထားလဲဆိုတော့လာတာရန်ကုန်စေယုံကြည်ဝင်းနေမှာလာတာ TV ဌာနရှိတယ်အိတ်မှာကျမတို့စေယုံမှာ TV ရှိမရှိစမ်းပေးတယ်เนาะ Genix Passet ကိုထားတယ်အခုဒီနေရာမှာအောင်စမ်း TV ဌာနမှာရှိပါတယ်ပြီးလို့ရှိရင်တညင်တန်မြင်ပေါ့เนาะတန်မြင် TV ဌာနမှာရှိတယ်ပြီးရင်မြောက်ကလာ Model TV Center အိမ်မှာလေးထားပါတယ်။ပြီးရင်ဆေးရုံနှစ်ရုံမှာထားတယ်မင်္ဂလာတော့ပြီးလို့ရှိရင်ဝေပါကြီးပေါ့နော်။နောက်ပိုင်းလေးကျမတို့ဆက်ပြီးတော့တိုးချဲ့ဦးမှာပါ။ဒီတခါဆေးမှာ TV ရောအကြောင်းဆက်ပြောခင် YouTube ပေါ်ကဆေးမှာ TV နဲ့ပတ်သက်တဲ့ animation တခုကိုကြည့်ကြအောင်ပါခင်ဗျာ။
Tuberculosis, a deadly disease transmitted through the air. But it's been eradicated, right? Not even close. After 40 years off the radar, it's back and bolder than ever. We're talking global pandemic-level crisis. Get this. Every year, 1.3 million people die from TB, and 8.6 million new cases emerge worldwide. And if you breathe, you can get TB, or its new, more resilient form. Multi-drug-resistant tuberculosis, or MDR-TB. This mutated strain is a complex disease to treat. Each case of TB treated creates another opportunity for MDR-TB to form. So tackling it now is critical to global health. And one of the places with the world's highest rates of TB and MDR-TB is North Korea. But there's hope. One program has worked to care for the needs of the North Korean people. The Eugene Bell Foundation and its founder, Dr. Stephen Linton. Eugene Bell is the only large-scale program regularly visiting, monitoring, and treating the people of North Korea with MDR-TB. And with your support, Eugene Bell hopes to treat every North Korean affected by MDR-TB. Support plus care equals cure. It's as simple as the air we breathe. The Eugene Bell Foundation. The animation layer name is What is MDR-TB? Lo, I'm here to talk about it. Kesala bi, TB, bajam piya dalay surai chao. Siama dawra team bi khaye, piba chaku, chija am khaya. ยีนงอ่ะเนาะตีบีผิดเข้าไปเลยป่ะแม้ตีบีผิดแต่คามาตัวซี้อูมันมันไม่ตอกเข้า6ลาตอกอ่ะไม่7ลาตอกอ่ะไม่ตอกนาวพี่รอตอกผู้ซี้ปีได้คาจ้าแล้วดีซี้อูรอตัวไม่ตอกฉินกูฉั่นพี่รอตอกดิตูตอกฉินเนี่ยซี้ไปยูยตอกดิถ้าส่วนยอผิดป่ะนะเนาะนาวพี่ได้คาจ้ารอเสียวงอ่ะนี่ภิโรมาล่ะ ดีลูน่าหาชาวลากูโทเนกูอ่ะเมดีลูน่าชิล่ะไอ้ลูမျိုးမှန်မှန်ကန်ကန်ပေးရမယ့်ဟာကိုမှန်မှန်ကန်ကန်နဲ့စိတ်ကူတာကူထုံးကိုမပေးခဲ့လို့ရှင်နေပါဖြစ်သွားနိုင်เนาะအဲစေးရင်မာတီဗီဖြစ်သွားနိုင်နေနောက်တစ်ခုကလေစေးရင်မာတီဗီရောဂါသူ့မိသားစုထဲမှာတယောက်ရှိနေပြီဆိုတော့အဖေရှိတယ်အမေရှိတယ်ဒါဆိုရင်ဂျန်နဲ့လူတွေကူးရင်ရောဘာရောဂါဖြစ်မလို့စေးရင်မာတီဗီဒါမျိုးလေးတွေရှိတယ်ပေါ့เน
် HIV နဲ့တွဲနေတယ်เนาะซีจูနဲ့တွဲနေတယ်เนาะခုခံအားတွေကျဆင်းနေတယ်ခုခံအားကျဆင်းတာတော့အဓိကတော့အရက်တို့ပါတော့ပေါ့เนาะအရက်တောက်တဲ့လူသူတို့တွေကဈေးလဲမှန်မှန်မတောက်တော့ဈေးရင်မာ TV တွေကိုတွေ့လာတယ်ဈေးရင်မာ TV လက္ခဏာတွေကတော့ TV ရောဂါလက္ခဏာတွေနဲ့အတူတူပါပဲဆိုတော့ဈေးရင်မာ TV ဖြစ်ပြီဆိုရင်ဘယ်လိုကုသရသလဲဘာဆင်းရင်လည်းကုသရသလဲစီရီရဲ့ဗီဒီယိုဆိုကြတွေဘယ်လောက်ရှိသလဲဆိုတာကိုဆီယမဒေါက်တာတင်မီမီခိုင်ရဲ့ပြပြချက်မှာဆက်လက်ရှုသားကြအောင်ပါခင်ဗျာ။ပထမအဆင့် TV ဆေးထဲမှာဆိုရင်ကျမတို့သုံးနိုင်တဲ့ဆေးတစ်မျိုးက parasinamide ပေါ့နော်။ PZE လို့ခေါ်ပါတယ်။ parasinamide ကိုကျမတို့ပြန်သုံးနေဒုတိယအဆင့်ဆေးဝါးအနေနဲ့ပေါ့နော်။ပြီးတဲ့အခါကျတော့ဒုတိယအဆင့်ဆေးဝါးမှာအဲ့ပထမအဆင့်မဟုတ်တဲ့ဆေးတွေအားလုံးအစ်စ်တွေကိုသုံးရတယ်။သုံးတဲ့အခါကျအဲ့ဒုတိယအဆင့် TV ဆေးဝါးတွေကပထမအဆင့် TV ဆေးဝါးနဲ့အာနိသင်ချင်းရောเนาะဘေးထွက်ဆိုကြရင်တခြားစီပဲเนาะအာနိသင်ကလည်းအရင်ဆေးတွေလောက်အာနိသင်မကောင်းဘူးเนาะအဲသူတို့ကပြောတယ်ဟလာဒီကျမတို့ရဲ့ခုထုံးတဲ့ခုလို့ရှိရင်89ရာခိုင်နှုန်းလောက်ကယောဂပျောက်ကင်းနေပျောက်ကင်းနေဆိုရင်ဟိုပထမဆင့် TV ဆေးဝါးတော့မမီဘူးဓာတ်အတင်ကိုဘေးထွက်ဆိုကြရင်သူတို့ကများတယ်เนาะဥပမာဆိုပါတော့ထိုးဆေးလို့เนาะထိုးဆေးဆိုလို့ရှိရင်အရင်တော့ကဘူးကိုကရိုးရိုး TV ဆိုရင်ညီမတို့ streptomycin ထိုးတယ်နော်ဘယ်နှလပဲထိုးလဲဆိုအနည်းဆုံး2လပဲထိုးရတယ်အခုကျတော့ injection amikacin amikacin ကိုထိုးတယ်6လထိုးရမှာ6လမှာလေညီမတို့ကဘယ်ရက်ပဲနားပြီးလဲဆိုတနင်္ဂနွေတရက်ပဲနားပြီးအဲ့တော့တပတ်မှာသူက6ရက်ကအပြည့်ထိုးရဆိုနော်ပြည့်ထိုးရတဲ့ခါကျတော့2လထိုးတဲ့ဆေးနဲ့အခု6လထိုးရတဲ့ဆေးဆိုရင်အဲဒီဆေးက side effect တွေပုံများတာပေါ့အဲ့တော့ तू ကဘာထိနိုင်လဲဆိုတော့နားရဲ့ကြက်ကက်ရဲ့အဓိကထိတယ်နားဆိုလို့ရှိရင်အဲနားတွေပါလေးသွားမယ်တချို့ဆိုရင်နားပင်းတဲ့အထိဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့နားပင်းတဲ့အထိဖြစ်နိုင်တယ်အဲ့တော့ဒီဆေးနဲ့ကုမယ်ဆိုရင်ဘာလုပ်ရမှာလဲကြိုပြီးတော့ပြောပြထားကြိုပြောပြထားလို့ဟုတ်လား
နားလေးလေးလာတာနဲ့တိုင်နဲ့ကျမတို့ကထိုးဆေးကိုဘာလို့လဲလျှော့ရင်လည်းလျှော့မယ်ဒါမှမဟုတ်လေထိုးဆေးကိုရိုက်နေရက်နေဒါကတော့ဆရာဝန်ပေါ်မှာမူတည်တာပေါ့နော်လူနာချီနေပေါ်မှာချီနောက်ကြောက်ကတ်ကလည်းထိသေးတယ်ကြောက်ကတ်ထိရင်လည်းတီဗီနဲ့မတီဘဲနဲ့ကြောက်ကတ်နဲ့တီနေဘယ်နဲ့လုံးလဲနော်အဲ့တော့ကြောက်ကတ်ကိုလည်းကျမတို့ကဘာလို့ပြရလဲဆိုတော့တစ်လတစ်ခါတွေးစစ်ပြရတယ်တွေးစစ်တဲ့ဖြေပေါ်မှာကြည့်ပြီးတော့မှနော်အဲတွေးစစ်တဲ့ဖြေကတော့မကောင်းဘူးเนาะ creator နီးနေတအားများနေပြီဆိုလို့ရှိရင်ကျမတို့ကစစောကเนาะနားလေးတလူပဲဆေးတွေကိုဘာလုပ်ပြရလဲဆိုတော့ short ချပြရလဲရက်ပြရလဲအဲ့တော့လူနာကဘာဖြစ်နေရမလဲဒီလိုဘေးထွက်ဆိုးကျိုးတွေသူကိုယ်တိုင်တိတာတဲ့သူများတိတာဘယ်ဟာပုကောင်းလဲသူကိုယ်တိုင်တိနေဘူးကပုကောင်းတာဘောကိုယ့်ရဲ့အခြေအနေဟာတနည်းတဲ့တနည်းဘလိုလေးကောင်းတာတွေဒါမှမဟုတ်လေတနည်းတဲ့တနည်းပိုမကောင်းတော့ဘူးဆိုတော့သူတိလို့ရှိရင်သူဟာဆရာမယုံပြောပြပေးနိုင်ရင်သူ့အသက်ကိုလည်းဘာဖြစ်နိုင်တော့ဟုတ်တယ်မလားအသက်အန္တရာယ်ကနေလည်းကာကွယ်ပေးနိုင်တယ်အဲ့တော့ကျမတို့ကဘေးထွက်ဆိုးကျိုးကြောင့်လည်းသူတို့ရှင်းပြပါတယ်ဒါထိုးဆေးနဲ့ပတ်သက်လို့ပေါ့နော်တောက်ဆေးနဲ့ပတ်သက်လို့ရှိရင်လည်းရှိတယ်ပေါ့နော်တောက်ဆေးမှဆိုလို့ရှိရင် cyclosarin ဆိုလို့ရှိရင်သူကဘာဖြစ်နိုင်လဲဆိုတော့အိတ်မပြောတာတွေဘာဖြစ်နိုင်လဲစိတ်သက်ကြတာတွေဖြစ်နိုင်လဲတစ်ခါတစ်ခါကြတော့လေစိတ်လှုပ်ရှားမှုတွေတအားပြင်းထန်တာလို့ရှိတယ်စန့်ကျင်ဘက်တွေဖြစ်တာပေါ့နော်ဖြစ်လို့ရှိရင်သူ့ကိုခုန PAS နဲ့ဒါတွဲပေးလို့ရှိရင်ပိုဆိုးသွားနိုင်တယ်အဲ့တော့ PAS မပါတဲ့ regime ဆိုရင်ခုနပြောရည်စိတ်သက်ကြတာလေးနော်အိတ်မပြောတာလေးကနည်းသွားမင်းဆိုတော့ PAS မပါတဲ့ regime ကိုတော့ကျမတို့ကဒါပိုကြိုက်ကလေးဆိုခုနအတွက်လေတက်တာကုံကြစိတ်ကောကုံကြစိတ်ကလည်းတဝက်လောက်တက်တာ PAS မပါဘူးဆိုလို့ရှိရင်သူက2500ပေါ့ဒေါ်လာစေးဖို့ကြီးပဲလေ2500ကျမယ် PAS ပါတယ်ဆိုရင်စေးဖို့ကြီးပဲ5000ကျမယ်အဲ့တော့လူနာတယောက်ကူတာဟုတ်လားဒီ PS မပါဘူးဆိုရင်လူနာနှစ်ယောက်တောင်ကုနိုင်နေပေါ့နော်ဒါမျိုးလေးကိုလေကျမတို့စဉ်းစားချင်းချင်ရတာပေါ့နော် Now ဒီ PAS ရေနောက်ပြီးတဲ့ခါကျ cyclosarin ရေ Now ethionamide ethionamide ကကြတော့ဘာဖြစ်လဲဆိုလေဘင်းလေးနည်းနည်းကြီးလာတယ်လေဘင်းကြီးလာရင်လေเนาะသူ့ကိုယ်သူမှန်ရှေ့ကိုကြည့်နေလို့ပေါ့နော်လေဘင်းလေးကြီးလာတာကိုသိနော်ပြောလို့ရတာပေါ့ဒါပေမဲ့ကျမတို့ဆရာမင်းကြီးကတော့ဘာလုပ်ပြီးလဲဆိုတော့နှလုံးခုန်နှုန်းဝင်တိုင်းပြီးတယ်သွေးပေါင်တိုင်းပြီးတယ်နော်လေဘင်းကြီးယောဂဖြစ်လာပြီဆိုရင်လေလေဘင်းကြီးအတွက်ကိုစိတ်ကုပ်ပြီးလေအဲ့စေးဖို့ကိုလေသူတို့ပေးစရာမလိုဘူးစောစောကဟာလား MDRTB စေးရင်မာ TV ကုရဲစေး၅မျိုးကိုလေအခမဲ့နော်အဲဘေးထွက်ဆိုးကျိုးတွေဖြစ်လာလို့ရှိရင်လေအခမဲ့ပေါ့နော်အဲ့စေးရေးလေပေးတယ်ညာတော့အဖြစ်ရတော့ဗားစေးပဲဖြစ်ဖြစ်ပေါ့နော်ရှားပေါ်ရောက်တာနဲ့စေးနံ့ရလားအဲ့တော့ဂလူရီယာပြုတ်ခြင်းအန်ဂျင်ဘိုက်အောင်ဒါမျိုးတွေကတော့ခဏခဏဖြစ်တာပေါ့နော်။နောက်ပါရာဇင်နမိုက်ပေးတဲ့အခါကျတော့ပါရာဇင်နမိုက်ကကျတော့ခြေလက်တွေအစ်စ်တွေနာတယ်။ပါရာဇင်နမိုက်ကလည်းတောက်လျှောက်တောက်ရတာ။လား20စလုံးတောက်ရတာ။တောက်ရတော့အစ်စ်မြင့်နာလာရေလုံးဝမပြောက်တော့ဘူး။ပြောက်တဲ့အခါကျတော့အဲဒီအကြိုက်ခဲပြောက်စီလေးကိုအများနဲ့သူတို့တွဲတောက်ရတယ်။တွဲတောက်တော့ဆေးရည်မာတီဗီဟာနော်ဆေးရည်တော့အများကြီးတောက်ရတာပေါ့နော်။ဒီကြားထဲမှာမှစစောက HIV နဲ့တွဲနေတယ်စီးစုံနဲ့တွဲနေတယ်ဆိုနောက်ထပ်ဆေးရထက်ထည်ပြန်ရောเนาะအဲ့ဒါဆေးရရဲ့เนาะ pills အရေးအတွက်ပေါ့เนาะဆေးလုံးရေးတွဲဟာတဖြည်းဖြည်းနဲ့များလာနိုင်လို့ pills burden တွေတော့ဖြစ်တာပေါ့ဒါပေမဲ့ဆေးကိုတော့ကိုယ်ဆန္ဒနဲ့မိမိဆန္ဒနဲ့ပေါ့เนาะရက်ရက်တော့မရက်တင်ဘူးเนาะဆရာဝန်ကဒါဒီဆေးကနင့်အတွက်ကြောင့်ရက်ရတယ်ဆိုလေဆရာဝန်ကလည်းရှင်းပြလူနာကလည်းလက်ခံသဘောပေါက်ဒါဆိုရင်တော့အဆင်ပြေဒီတစ်ပတ်ယောဂကင်ဝေးကျန်းမာရေးစီစဉ်ကိုဒီလောက်နဲ့ပဲရနာပြစီခင်ဗျာနောက်တစ်ပတ်ယောဂကင်ဝေးကျန်းမာရေးစီစဉ်မှာတော့ဒီဆေးရမာ TV လူနာတွေအတွက်အစိုးရကဘယ်လိုပုံစံနဲ့ကုသပေးနေတယ်လဲနိုင်ငံတော်ကဘတ်ဂျက်ဘယ်လောက်သုံးဆွဲထားတယ်လဲ UN နဲ့အစိုးရမဟုတ်တဲ့ဖွဲ့စည်းတွေကဘယ်လိုကူညီပေးနေကြတယ်လဲဆိုတာကိုဆက်လက်ရှုစားကြမှာဖြစ်ပါခင်ဗျာကျွန်တော်တော့စီစဉ်တင်ဆက်သူစီသူရဖြစ်ပါခင်ဗျာအားလုံးပဲကျန်းမာချမ်းသာကြပါစေခင်ဗျာ